Good, ni ujai ni lah. Mau tu ah, lu sah ni ni. Ah, ni mana liye? Kau ni mana? Oh, kau ni mana cincin? Tu tayo sah ni, so jono anak ni lu cincin. Baalai, kau ni ada ni ujai. เช่นนี้อะไรอ่าหลุดตู้อะเตยอ่ะล่ะไอ้นักคันนักคันนี่พี่ตัวอะหลุดตู้ตะเบนนี่ฉะล่ะได้เฉยนี่ไปสุดตัวอะยังเตยอ่ะพี่ไว้ขาจะมองว่าแลนช่องอย่างงั้นล่ะพี่ว่าตัวอ่ะดีป่ะเนาะดีจนเราไทยนี่มันล่ะโหไทยนี่รู้สิในตัวว่าพอไทยนี่รู้สิตู้มาว่าตู้ไอ้หลุดแลนช่องเตยเดี๋ยวบ่เอาไปเลย ดาโกเนี่ยดาแฟนซิสอ่ะดาซื้อตู้จ่อครับๆอ่ะกูโพต้าเนี่ยจ่อริมรดีซีรีส์อ่ะยัยได้เฉยมาดูๆเตียวส่องแค่สมัยไอ้เช่มามอดเดลลิ่งดีเปียวคาเรียกระเดะอ่ะคิมเมนนี่บิตาอกูเลยဖြစ်တယ်အဲ့လိုပြောမနာဆိုမနာတည်မလားကိုပိုးသားเนี่ยจ่าတော့တွေ့ပြီဆိုတာเนี่ยအဲ့လိုမျိုးနည်းနည်းအဲ့လိုမျိုးသူ့အကိုစလိုက်ရမှာအဲ့လိုမျိုးသူကဖြစ်လိုက်ရမှာပေါ့เนาะဆိုတော့ဘေးချင်းပြန်တွေ့တွေ့
ညီမလေးရယ်ကိုညီမဟောကိုညီမချင်းချင်ပေါ့ဘီကိုရညီမချင်းကိုရညီမချင်းချင်းနဲ့ပေါ့ဘီအဲဒီ interview တော့ပေါ့ဘီစတာစတတ်တယ်အဲ့လိုမျိုးဆိုအဲဒီကိုကြီးငယ်ငယ်ကလိုက်ဆိုင်တာသူအဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်သူတရုပ်ဆောင်နေပြီဆိုကျွန်တော်ကနောက်ကနေအဲ့လိုရှိနေတာဒါလည်းကိုကြီးကသူမျိုးချက်နေရလားအဲအဲ့လိုပြောနေတာအဲကိုမော်ဒမချင်းချင်းပါဟုတ်ကဲ့ပါโอเคပါဒါကြောင့်ကျွန်တော်ကတော့ဒါကုလစတာကိုချစ်ဆက်အောင်ညီမလေးဖြစ်တယ်ကျွန်တော်ကကြတော့ဘယ်လိုလဲဆိုတော့ကျွန်တော်ကသူ့အသေးရတာအဲ့နှကန်းလေးရယ်ပြီးရင် तू ကအဲ့လိုသူ့စပင်းလေးချလာတဲ့အချိန်တွေပါဆိုတော့အရန်အသေးရပြီးဝိုက်ခါကျကျွန်တော်ကလမ်းလျှောက်အရန်လှတယ်ပြီးတော့ तू ကဒီပေါ့နော်ဒီကျွန်တော်တို့ဆိုထိုင်နေမလားဟုတ်ဟုတ်ထိုင်နေလို့ရှိနေ तू ကဟိုပါပေါ့အဲ့တော့လမ်းမလျှောက်ဝင်နေပါလမ်းလျှောက်လို့ရှိရင် तू မှဟိုဟာ तू အဲ့လိုလမ်းလျှောက်တဲ့ပြောပါဦးပါလေဘာလို့လဲဆိုတော့ကိုကိုတိုင်းကလည်းအဲ့လိုတူတူရိုက်ခဲ့တာဆိုတော့အဲ့လိုညမုံဆိုလို့ရှိရင်အဲ့လိုမျိုးဟိုချစ်စရာကောင်းတယ်ပေါ့နော်ကိုမတန်နေပါဒီနေရာကိုမတန်နေရည်တန်လေးဆိုရည်တန်အဲ့ဆိုကိုအဲ့ကို MC ပဲနော်ဟုတ်ကဲ့ဒါကိုသားကသူ့ကိုကျူးပြရဲဆိုတာဒီဘောကလည်းကိုကိုဘယ်လိုဖြစ်ကျူးပြနေလဲကိုကိုဘယ်လိုဟိုပါဗာလဲဘယ်လိုဟာကိုမစိတ်ကောက်ပြရမှာလားဟုတ်တယ်မွေးနေတော့မလာဘူးတလားရမုတ်မွေးနေတော့ကလေမလာဘူးအဲ့တော့အမှန်တော့စကားမပြောဘူးစိတ်ကောက်နေရအဲ့တော့မနေ့ကတော့မှမေ့ပြီမေ့သွားပြီစကားပြန်ပြောနေအမှန်တော့ခြံဖြစ်ထားတယ်မွေးနေတော့မလာဘူးကိုညီမမွေးနေမလာဘူးဆိုတာဖြစ်တဲ့လားကိုရဲ့ဘာလို့လဲဘာအပြောင်းမလာတာအပြောင်းမဟုတ်လိန်ချင်းတသက်လုံးလိန်နေအဲ့နေ့ကဟိုအဲ့ရထားလဲနောက်ကြပါလဲပါတယ်ပေါ့နော်ပြီးတော့နှာခေါင်းနာနေလေးနှာလဲစီးကျင်တာဆိုတော့အဲ့အကြောင်းမို့ကျွန်တော်အာနာပြီးတော့မလာတာပါခင်ဗျာဖြစ်တယ်လားလိုအပ်လားစိတ်နှောင်းတော့ငွေနဲ့လက်ဆောင်ဝယ်မယ်ယူမလားယူမယ်လေယူမယ်အဲ့ဆိုရင်ကိုကြီးစောင်းတော့ပြောခဲ့တယ်လို့မျိုးဒီ celebrity မင်းသမီးတွေကိုလက်ဆောင်ပေးလိုက်တယ်ဆိုရင်အာပိုသားကရမုတ်ကိုဝယ်ထားပေးတာဆိုပြီးတော့တန်းပြီးတော့ပေါက်သွားတာပေါ့အဲအဲ့ဒါကြောင့်ရမုတ်ထက်ကပေးလိုက်မယ်တဲ့လားထက်ကပေးလိုက်အဲ့ဆိုပိုသားပြောသလိုပဲလားပေါ့ celebrity တွေပါဆိုတာဖြစ်သူမထားဆိုတော့အဲ့အဲ့လိုမဟုတ်ပါဘူး celebrity တွေမှာကြတော့အလုပ်တူတူအလုပ်လုပ်တာဖြစ်တဲ့ခါကြတော့ကျွန်တော်ကဟိုပေါ့နော်ဟိုပေါ့အဲ့လိုဘယ်လိုပြောရမလဲဆိုတော့ကျွန်တော်ရဲ့စိတ်ကဘယ်လိုပြောရမလဲဆိုတော့အဲချစ်ပါတယ် celebrity တွေမှာလည်းချစ်စရာကောင်းတာရှိပါတယ်ရှိဘူးလားဆိုတော့ညီမတစ်ချက်ကြည့်ပါကျွန်တော်စီပြေးတာမနေ့ကတော့မကောက်မှာကြောက်ကြောက်လိုက်မယ်ကြောက်လိုက်မယ်ရှားမေးကွန်းပြောင်းမယ်နော်နောက်တရွက်လမ်းလမ်းပါကိုဖို့တာလားကိုဖို့တာတော့စွန်လားတဲ့စွန်လားဗောခါချနေရမျက်စိစွန်လားဗောကိုဖို့တာဟိုအဲရီမိုရိုးဆိုလို့ရှင်လေညာကိုဖို့တာချောလိုက်တာချောလိုက်အခုဒီဒီတက်တီရောဒီမပြတ်စီပဲနဲ့လှနေဆိုတာကိုဖို့တာပဲရှင်ဘလို့မဟုတ်တာကျွန်တော်လည်းအသက်ကြီးကြီးနေပါပြီဒီငိန်သိပြီဗောနော်ငယ်တုန်းကစိုးခဲ့မိုက်ခဲ့တာကြီးလည်းရှိကောင်းရှိလိမ့်မယ်အခုဒီစီဇန်ကိုကြည့်နေလို့အဲတယောက်တော့သူကတွေ့ခဲ့မယ်ဆိုရင်လည်းဒီညာနေဟွာဖြစ်ပါတယ်လို့ကိုကဖုံးပေးပါတယ်သူကထားပေါ်တာเนาะတယောက်တော့သူတယောက်တော့သူပေါ့တယောက်တယောက်ပဲပါပြောတာကသူမပြောဆိုဖုံးပေးရဲ့သူကပြောတာနောက်နေ့ကျရင်တက်လာတော့မယ်ခေါင်းစည်းနဲ့တယောက်တော့ဒီစီဇန်ကြည့်နေတယ်တယောက်တော့သူဟိုတောင်းပန်ပါဆိုတဲ့ဖုံးချိန်ကန်ဖုံးချိန်ကန်လို့ caption ကြိုးစမ်းသာပေးလိုက်တယ်ဟုတ်တာဘွားပါတယောက်ပဲရှိအဲဟိုဘောဘယ်လိုပြောရမလဲဆိုတော့တယောက်တည်းမေတော့ကိုတယောက်တည်းပါဟုတ်ပါတယောက်တည်းပဲချစ်ဘူးလားဟုတ်ပါအခုပြောပြမယ်အခုရဲ့ interview တစ်ခုတစ်ခုပြီးတက်တော့လဲစကားရောမညီဘူးဖြစ်တော့မယ်အဲ့တော့အဲ့ဒီတိုင်းပဲပြန်ပြီးတော့ထိန်လိုက်မယ်ကျွန်တော်ဒီအချိန်မှာတယောက်တည်းပါပဲဟုတ်အခုဒီမှာဒါဘုံဆိုလို့ရှိရင်ဒါဝိတ်တွေချပြီးကြီးကျယ်ချတာပိုလှလာတော့ဟုတ်လားဘယ်လိုလဲဘယ်လိုလဲဝိုးနတ်သမီးလေးတိုင်းပါပဲလားဒါပေမဲ့ရေမောကအရင်ကက
ဟိုဟာတော့ဟိုဟာပေါ့ဒါမော်ရီဘက်ကနေရောတရုတ်ဆောင်ဘက်ကိုအကုန်ဟိုဟာဖြစ်လာတာဆိုတော့သူတက်ကကြတော့ဘာမှပြောစရာမလိုဘူးเนาะပြီးတော့သူရိုက်ခဲတဲ့ဇက်ကောင်တိုင်းကိုဟိုဒါရေမုံတွေ့တွေ့လိုက်ခြင်းမှာဝေါလို့မဖြစ်ပါဘူးဝါညီမလေးရဲ့လေးစိတ်မှတွေ့လေးစိတ်မှတွေ့လိုက်တော့ဓမ္မလေးအဲ့ဒါအဲ့ဒါမဟုတ်လားအဲ့လိုပါကြောက်လို့ဝေါဖြစ်သွားဝါဒါရမ်းတော့ identity တော့မကြီးကိုနေညူဒီလိုရနေစိတ်နဲ့တော့ပွဲဒီနေ့ပြည်ဦးလွင်မှာဇီယောက်ပွဲတော်လေးကျင်းပရတဲ့အတွက်ကြောင့်မလို့ဒီနေ့စနေနေ့မှာရေမုံရဲ့ကိုဖုံးချိန်ခန့်ရရလာပြီးတော့ပွဲတက်ဖြစ်တာပါပြီးတော့စိန်တန်းတော်ကြတော့ရေမုံတို့ ਨੇ လက်တွဲလာတဲ့လက်တွဲလာတာကြပြီးဖြစ်တဲ့ brand လည်းဖြစ်တယ်ပြီးတော့နှစ်ပေါင်း29နှစ်တိုက်တိုက်ရက်တည်လာတဲ့ brand ခိုင်မာရှိတဲ့ brand တစ်ခုလည်းဖြစ်တယ်ပြီးတော့ရန်ကုန်မှာစေဆိုင်မန္တလေးမှာနှစ်ဆိုင်နောက်ပြီးတော့တခြားနယ်ကစိုက်ခွဲလည်းဆိုလို့ရှိရင်အကောင်လုံးဆိုင်ဆက်သုံးဆိုင်ရှိတယ်စိန်ဆိုလို့ရှိရင်လည်းဘယ်ဂျီယန်စိန်တက်နေကိုပဲတုံပြူထားတယ်ဒီစိတ်ချရတဲ့ဆိုင်ဖြစ်ပါတယ်ဒါကြောင့်မို့လို့ဟိုပြိတက်တွေလည်းတည်ပြီးသားပါဒါရောလိုရာထပ်မှန်ပြီးတော့ညွှန်ပြရပါရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲကျွန်တော်အနေနဲ့ကတော့စိန်တန်းတော်နဲ့နော်ကျွန်တော်တို့လက်တွဲခဲ့တယ်ဆိုတာကျွန်တော်တို့ထက်ပေါ်တော့ဒါအမှုပညာကျွန်တော်တို့ရှောက်ခဲ့တဲ့လမ်းတစ်လျှောက်ပါဒါစိန်တန်းတော်ကလည်းအများကြီးကျွန်တော်တို့အတွက်ကိုဟိုပတ်ပုံပေးတာလည်းရှိပါတယ်ဟိုအကယ်ဒမီဘေးဘွဲကစပေါ်တခြားလိုအပ်တဲ့ပေါ်တော့ဒီပေါ်တော့ကျွန်တော်တို့လိုအပ်တဲ့ဝေးလေးရှိတယ်ဆိုတော့ဝင်းလေးလက်ဆောင်လေးပါသွားပေးရဆိုလဲ discount တွေလည်းပေးတယ်အဲ့ဒါလေးကတော့ဒါကျွန်တော်တို့အတွက်ကိုဒါပြန်ရလိုက်တဲ့ဒါစိန်တန်းတော်ရဲ့တုတ်ပြန်တဲ့ဒါမေတ္တာတွေပေါ့နော်ဟုတ်ကဲ့ပါပြီးတော့ဟိုကျွန်တော်တို့တွေမှမဟုတ်ပါဘူးတချို့ကတော့ဒါအမှုပညာရှင်တွေမဟုတ်လို့ discount ပေးတာလားဆိုပြီးတော့ထင်နေကြလိမ့်မယ်အခုဆိုရင်လည်းဒါဟိုဒါဒါဟိုပေါ့နော် online တွေပေါ်မှာလည်းအများနဲ့တွေ့နေကြတာပဲစိန်တန်းတော်မှာဒါဈေးပွဲတော်တွေအများနဲ့မဆိုးပေါ့နော်ဒါအများနဲ့လုတ်ပေးတယ်ဆိုတော့ဒါစိန်တန်းတော်ကနေဒါပြည်သူတွေပေါ့ဦးဒါစိန်တန်းတော်ရဲ့ customer customer တွေပေါ့နော်ဟုတ်ကဲ့ကျေးဇူးတော်ပြန်တဲ့အတွက်ကြောင့်လည်းကျွန်တော်တို့အနေနဲ့လည်းဝမ်းသာပီတိဖြစ်ရပါခင်ဗျဟုတ်ကဲ့အဲပြည်ဦးလင်းမှာတော့24ရက်နေ့ကနေကျွန်တော်တို့ဒါ29ရက်နေ့ထီကို6ရက်တိုင်တိုင်ပေါ့နော်ဒါပြည်ဦးလင်းမြို့လူပိမဲ့ promotion area မှာဒါစိန်ကန်းတော်ရဲ့စိန်ရှိပြန်တာအူဇေယောင်ပွဲကြီးကိုဟိုကျင်းပနေရတော့ပေါ့နော်6ရက်တိုင်တိုင်ကျင်းပမှာတော့ဒါမဲ့စနေနေ့နေ့နေ့2ရက်မှာတော့ဒါဒီနေ့ဆိုလို့ရှိရင်ဒါရေမုံရဲ့ကျွန်တော်ရဲ့ဒီနောက်ရက်ဒီမှာဆိုတဲ့တခြားနေ့နေ့မှာဆိုလို့ရှိရင်မနဝရတ်တို့တိုင်ရောပြီးတော့ဟဲလီကိုနီနာရောလာရောအဖြစ်ပြီးတော့ဖျော်ဖြေရေးစီစဉ်နေနဲ့တင်ဆက်သွားအောင်ပါဖြစ်ပါတယ်ဒါကြောင့်မပြည့်သက်တည်းလည်းတနင်္ဂနွေနေ့ကြိုင်လည်း like ဖို့ဖိတ်ခေါ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့လည်းကြည်ရင်လက်ဆောင်လေးလည်းယူရင်နောက်ပြီးတော့စိန်နှန်းတော်လည်းအားပေးပါလို့ဒီညနေ့ပြောချင်ပါတယ်ခင်ဗျာခုနပြောတဲ့အခါမှာမင်းလက်ဆောင်ဆိုရင်လည်းဒါဝယ်လို့ဆိုတော့မင်းလက်ဆောင်သူ့ကိုပေးပြီးပါတယ်ပြောပါအောင်မသိလို့ကိုအမေပေါ့နော်အမေတို့ဘာလို့လဲပေးဘူးပါလေလို့ဟုတ်ပါတယ်တခြားတော့မပါဘူးဟုတ်ဘူးလေညီမလေးစဉ်းစားကြည့်ကွာဒီပါအဲကိုအမေကိုနေအမေကိုနေဟိုဟာဖြစ်ပြီဆိုတော့ပြောမယ်တကယ်လို့ကွာစိန်တန်းတော်ရဲ့ဒါဟိုဟာပေါ့လက်ဝတ်ရနာတစ်ခုကိုအကွာဒါ celebrity တွေမှာရှိနေတဲ့ကိုရဲ့ချစ်သူတယောက်ယောက်ကိုပေးခဲ့တယ်ဆိုရင်ဒီဒီဇိုင်းကိုမမမသိတော့ဘူးလားအဲ့တော့ကိုကပြင်ပမှာရှိနေအခုအမေအမအဲပြီးတော့အခုဒူမလေးတွေရှိတယ်ဆိုရင်အကြောင်းပြန်ပြီးတော့ဝေပေးပြစ်တာများပါအဲရှောင်လိုက်ပြီမိကိုရမယုံလားတကယ်လို့ဘာစိန်နေတော့မှာကွာဒီဘာလဲလို့ဟိုလိုဟိုလိုလဲပြေတယ်လို့လဲပြေတယ်လို့လဲပြေဆိုပေးထားလိုက်ပါကိုကိုယူပါလို့လုခွင့်လို့ထား